မင်္ဂလာပါယခုအချိန်မှာစတင်ပြီးကမ္ဘာရွှေ့ဈေးနှုန်းတက်ချက်များကိုတင်ပြပေးကြပါရစေပြီးခဲ့သည့်တစ်ပတ်ကာလအတွင်းကမ္ဘာရွှေ့ဈေးဟာတောင်စားကိုထောင်းခုနရာ၅၀တဝန်းကျင်နဲ့ဈေးဖွင့်ခဲ့ပြီးအမြင့်ဆုံးဈေးထောင်းခုနရာ၈၀ခွန်အနည်းဆုံးဈေးထောင်းခုနရာ၃၀ခွန်တွင်ရောင်းဝယ်ခဲ့ကြရာထောင်းခုနရာ၅၀နဲ့ဈေးပိတ်သွားခဲ့ပါတယ်တစ်ပတ်တော်လုံး၅၀ဒေါ်လာပြောင်းလဲခ
ုံနေမှာတော့ညပိုင်းဖက်အတုံးလုံးမတိုင်ခင်အထိစီးနေခဲ့ပါတယ်အတုံးလုံးစင်ညာချက်အပြီးမှာအနှင်းငယ်တက်ခဲ့ပေမဲ့ဖောက်ခရပောင်ဝဲရဲ့သတင်းစာရှင်းလင်းပွဲအပြီးမှာတော့ဈေးထိုးကြခဲ့ပါတယ်ရှင်ဆရာဘီနေမှာတော့နေ့လယ်ပိုင်းအထိအတက်ရှိခဲ့ပေမဲ့ညပိုင်းမှာတော့အာကောင်းကောင်းနဲ့ကြားခဲ့ကတပတ်တာအနှိမ့်ဆုံးဈေးကိုရောက်ရှိခဲ့ပါတယ်။တောက်ကြနေမှာတော့အာကောင်းနဲ့စိုက်ဝေးဖြစ်တာရှိခဲ့ပြီးအရေးကြီးဆုံးဖြစ်တဲ့1950မှာပဲဈေးပိတ်သွားခဲ့ပါတယ်ရှင်။အဓိကအကျတုံးအားကိုဖြစ်စေခဲ့တာကတော့အမေရိကန်ဘူဘန်ရဲ့မူဝါဒများကြောင့်ဖြစ်ပြီးဒေါ်လာညွန်ကိန်းဟာလည်းအာကောင်းကောင်းနဲ့အမြင့်တက်မှာပဲရှိနေခဲ့ပါတယ်။ဒါလို့အတက်တွန်အားအနေနဲ့တရုတ်အင်ဆိုင်မီလုပ်ငန်းစုကြီး Evergrande ပေါ်စိုးရိမ်မှုမြင့်တက်လာတာကြောင့်ဖြစ်ပြီးတရုတ်အစိုးရအနေနဲ့ကောင်းစာမကင်တွင်နိုင်မှာကအကြီးမားတဲ့တရားမှုကြီးဖြစ်နေတာကြောင့်ရွှေဟာစိတ်အဖန်အနေနဲ့ဆက်ရှိနေရုံမှာဖြစ်ပါတယ်။ဒါလို့ဆောင်းရင်းတဲ့ Fundamental Data များအနေနဲ့ဈေးကွက်လောက်ခတ်ချမ်းမဲ့ Data များထုတ်ပြန်မှုမရှိဘဲအင်္ဂါနေ့နဲ့ဗုဒ္ဓဟူးနေ့ည၈နာရီခွဲအချိန်မှာ Fogra ပောင်ဝဲဟာမေးခွန်းများကိုဖြေချဖို့ရှိရာကြောင့်သတိထားပြီးစောင့်ကြည့်ကြဖို့မှာကြားထားပါတယ်။ရှိတဲ့ဘက်အတွက်ကပ္ပရွှေသေးရဲ့အရေးကြီးတဲ့တက္ကနီကယ်ဈေးရမ်းများကတော့1958ဝန်းကျင်ဟာတပတ်တာရဲ့မြေပေါ်အလဲဈေးရမ်းဖြစ်ပြီးဈေးတက်မယ်ဆိုရင်1989 1800 1829တို့ဟာသတိပြုရမယ့် register အကန့်ဈေးများဖြစ်ပါတယ်။ဈေးကြမယ်ဆိုရင်1929 1800 1689တို့ဟာအရေးကြီးတဲ့စပို့အထောက်ဈေးရမ်းများဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။ကလပ်ပြီးကပိုင်နန်စီတပူတရား QY 33ချက်များကိုတင်ပြပေးကြပါရစေ။ပြီးခဲ့သည့်တပတ်တာကာလအတွင်းကပိုင်နန်စီဟာတက်စီကို 81.69 နဲ့ဈေးပြင်ခဲ့ပြီးအမြင့်ဆုံးဈေး 84.13 အနည်းဆုံးဈေး 69.33 တွင်ရောင်းဝယ်ခဲ့ကြရာ 83.8 နဲ့ဈေးပိတ်သွားခဲ့ပါတယ်။တပတ်တာတော့ $4.9 ပြောင်းလဲခဲ့ပြီး 6.9 ရာခိုင်နှုန်းဖြင့်အတက်အကျဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့ဘက်အတွင်းကမ္ဘာ့ရေနံစည်းဟာတင်းလာနေတဲ့အင်္ဂါနေ့မှာအကြဘတ်မှာဆက်ရှိနေခဲ့ပေမယ့်80ဈေးတန်းအောက်အကြမြင့်စွာနေခဲ့ခြင်းမရှိဘဲဈေးတက်လာခဲ့ပါတယ်။ဗုဒ္ဓနေ့ကစလို့ယင်းနဲ့အတက်အားကောင်းခဲ့ပြီး၃ရက်စတိုက်တက်ခဲ့ကတောက်ကြနေမှာတော့အမြင့်ဆုံးဈေးတန်းသူရောက်ရှိခဲ့ပြီးဈေးပိတ်ခဲ့ပါတယ်။အဓိကအတက်ဘတ်ဖြစ်ခဲ့ပြီးယခုဆိုရင်တစ်နှစ်တာအမြင့်ဆုံးဈေးတန်းအနည်းသို့ပြန်လည်ရောက်ရှိနေပြီဖြစ်ပါတယ်။အဓိကအတက်တွန်းအားကိုဖြစ်စေခဲ့တာကတော့လက်တလောဖြစ်ပေါ်နေတဲ့ Energy Crisis လို့ခေါ်တဲ့စွမ်းအင်ကဏ္ဍအတွင်းပစ္စည်းပြက်လက်မှုကြီးမားနေရာကြောင့်ရေနံစည်းဟာယခုနှစ်အမြင့်ဆုံးဈေးတန်းအနာကိုတဖန်ပြန်လည်ချင်းကပ်နေပြီဖြစ်ပါတယ်။ EIA နဲ့ OPEC အစိုးရကစားများအရဒမန်းလိုအပ်ချက်မြင့်တက်လာတဲ့အချိန်ရေနံလက်ကျန်နေပါမှုဟာဈေးကွက်ကိုအဓိကမောင်းနေရာဖြစ်စေခဲ့တာဖြစ်ပါတယ်။လာမယ့်အောက်တိုဘာလပထမပတ်မှာတော့ OPEC စီးဝေးရှိနေလို့အရေးကြီးတဲ့ဆုံးဖြတ်ချက်စုံစမ်းစရာဖြစ်ခဲ့ရင်ရေနံကိုတက်ရောက်မှုရှိနေအောင်မှာဖြစ်ပါတယ်။ရှိတဲ့ဘက်အတွက်ကပ္ပရေနံစည်းရဲ့အရေးကြီးတဲ့တက္ကနီကယ်ဈေးရမ်းများကတော့82.4နှစ်ဝန်းကျင်ဟာတပတ်တာရဲ့မြေပေါ်အလဲဈေးရမ်းဖြစ်ပြီးဈေးတက်မယ်ဆိုရင် 85.5 နှစ် 89.1 နှစ် 80.3 နှစ်တို့ဟာသတိပြုရမယ့် register အကန့်ဈေးများဖြစ်ပါတယ်။ဈေးကြမယ်ဆိုရင် 80.9 နှစ် 69.63 65.93 တို့ဟာအရေးကြီးတဲ့စပို့အထောက်ဈေးရမ်းများဖြစ်ပါတယ်ရှင်။ဒီနေ့များနဲ့သုံးသက်ချက်များကိုဆရာထပ်မပေးပို့ထားတာပဲဖြစ်ပါတယ်။ကျွန်မလောင်ဦးမေဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။